အားလုံးပဲမင်္ဂလာပါခင်ဗျာကိုဗီ knowledge ကနေပြန်လဲကြိုဆိုလိုက်ပါတယ်ပထမမြန်မာနိုင်ငံတော်ရဲ့စိတ်ဝင်စားဖွယ်ရာဖြစ်ရတဲ့အထက်ကမှစုပြန့်ကြည်နူးဖွယ်နဲ့ဝန်내ကြည်ခွဲဖွယ်ရာရတာတွေကိုခံစားရတဲ့အနော်ရထမင်းအချစ်ဆုံးနောက်ဆုံးမိဖျားတို့မဟုတ်ရှမ်းမင်းသမီးလေးစွန်မွန်လာကြောင်းကိုတင်ဆက်ပေးပါရစေခင်ဗျာစီစဉ်နေမစားခင်မှာကျွန်တော်တို့ကိုဗီ knowledge မှာအောင်မြင်ကြော်ကြားသူတွေထုတ်ပတ်သည့်များတမိုင်းနဲ့ဒန်နာယီလာအကြောင်းအရာများဘူဒုဒနဲ့ရတအကြောင်းအရာများကိုတင်ဆက်ပေးနေတာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ရသေးတဲ့မိတ်ဆွေများ subscribe လုပ်ပြီးတော့ကိုလေးစားစွာတောင်းဆိုလိုက်ပါရစေခင်ဗျာဒါဆိုစားလိုက်ရအောင်ဗျစွန်မွန်လာကိုမွေးဖွားချိန်မှာမိန်မောလုံဟော်နန်တွင်းမှာရှိတဲ့စစ်လက်နက်ပစ္စည်းတွေအယောင်ဖြိုးဖြိုးဖြောင်းဖြောင်းလင်းလက်ပြီးလှုပ်ရှားခိုင်ရမ်းခဲ့တယ်လို့ဆိုကြပါတယ်အမောင်မွေးခဲ့တာဖြစ်လို့စွန်မွန်လာဟာအကြီးဖြစ်ပြီးခွန်ကော်လန်းကအငယ်ပါစောမလာဟာရုပ်ရည်ချောမောလာပါတဲ့ရှမ်းပြူဖြူလေးတူဖြစ်ရုံသာမကစိတ်နေစိတ်ထားကိုမူရာတွေတိမ်မွေ့ပြီးဘာသာတရားအလွန်ကိုင်းဆိုင်လာပါတယ်။တက်ကရက်438ခုနဲ့ပကံပြီဆိုးရတဲ့အန္တရယထာမင်းတရားဟာတရုတ်ပြည်မှာရှိတဲ့ဗုဒ္ဓမြတ်စွာတော်ကိုပင့်ဆောင်ဖို့စစ်တဲများစွာနဲ့ချီတော်မူလာခဲ့ပါတယ်။ကျန်စစ်သားစားတဲ့လူစွမ်းကောင်းလေးဦးနဲ့ရွှေဖင်းကြီးရွှေဖင်းငယ်တို့လည်းပါဝင်ခဲ့ကြပါတယ်။ဗုဒ္ဓမြတ်စွာတော်ကိုတော့အနော်ရထာမင်းအတိတ်ထံပြီးပင့်ခဲ့ပြီးမြဲတရုတ်ပြည်တွင်သာတာလနာနှင့်9000တိုင်အောင်တည်ရှိမိဆိုတဲ့ပြရဲရပင့်ဆောင်လို့မရခဲ့ဘူးလို့ဆိုကြပါတယ်။ဗုဒ္ဓမြတ်စွာတော်စာမြဆင်းတူတော်တစုနဲ့ဆယ်လန့်ဇော်ဘွားကြီးဆက်စည်းဟုန်ဖနဲ့မဟာမိတ်အဆွေတော်ဖြစ်ပြီးသမီးတော်စွန်မွန်လာကိုပါကြည်ဖြူစွာလက်ခံခဲ့ရပါတယ်။ချောမောလာပတိမ်မွေးပြီးအသားရည်ညံ့ညောဖြူစဉ်ကမင်းနဲ့ရှိလာတဲ့ဆန်တော်တွေကိုပိုင်ဆိုင်တဲ့ရှမ်းမင်းသမီးလေးစွန်မွန်လာကိုအနော်ရထာမင်းကမြတ်မြတ်နုံနုံတိမ်ပိုက်ပြီးပကံရွှေနန်းတော်စီကိုခေါ်ဆောင်လာခဲ့တာဖြစ်ပါတယ်။အစမှာတော့မင်းသမီးစွန်မွန်လာဟာရှမ်းပြည်တည်တဲ့နိုင်ငံကထုံတန်းအစဉ်လာရစက်တားလိုက်တဲ့တာမန်မင်းသမီးလေးတပါးတာဖြစ်ခဲ့ပါတယ်။အဲဒီနောက်မှာရှမ်းမင်းသမီးစွန်မွန်လာကိုအနော်ရထာမင်းကမိဖျားမြောက်ခဲ့တာပါ။မင်းသမီးလေးစွန်မွန်လာဟာသူ့ခမည်းတော်မယ်တော်တို့ကယောနာမထေမြတ်ကိုအမှုပြုသောဗုဒ္ဓသာသနာပြုဖြန့်ဝေတဲ့ဗုဒ္ဓဘုရားရှင်ရဲ့တပ်တော်ကိုစွန်မွန်လာရဲ့နှစ်တောင်းဖက်စလုံးမှာထဲ့တွင်းထာပနာထားတာကြောင့်ဗုဒ္ဓဘာသာကိုအလွန်ကြည်ညိုတဲ့မင်းသမီးလေးတပါးဖြစ်ခဲ့ပါတယ်။မင်းသမီးလေးဟာပကံနန်းတွင်းကိုရောက်တာနဲ့အရှင်အရဟံအစရှိသောတန်ဃာတော်များကိုနေ့စဉ်နေ့တိုင်းကိုယ်တိုင်ကိုယ်ကျပါဝင်ချက်ပြုတ်ပြီးစွန့်ခဲဖွဲဘောဇဉ်ဆောင်လင်ကိုစက္ကပ်ပါတယ်။တရားဓမ္မကျမ်းစာတွေကိုလည်းအစင်မပြတ်ဖတ်ရှုလေ့လာရွတ်ဆိုသင်အံပြီးနန်းတော်တွင်းမှာရှိတဲ့မုထမ်းရထမ်းတွေကိုလည်းရွတ်ဆိုသင်အံကြဖို့အားပေးပါတယ်။အဲ့ဒီနောက်မှာအနော်ရထာမင်းကြီးဟာရှမ်းမင်းသမီးလေးစွန်မွန်လာရဲ့အရေးအသွေးအနှစ်သာရအနေထိုင်ရင်ကျေးတိမ်မွေ့ပုံတွေကိုတွေ့မြင်လာခဲ့ရပြီးမိမိကိုယ်တော်မြတ်ရဲ့သာသနာကျိုးပန်းတဲ့အခမ်းကဏ္ဍမှာလက်ယုံတစ်ဖက်လိုအားကိုးရမယ်အဖော်မွန်တူတော်ရပြီလို့တွေ့ကဝန်တာပီတိဖြစ်နေရပါတော့တယ်။အနော်ရထာမင်းကြီးဟာမင်းသမီးစွန်မွန်လာနဲ့မတွေ့ခင်မှာအိမ်ထောင်ရေးကံမကောင်းခဲ့ရှာပါဘူး။အနော်ရထာမင်းရဲ့ဆိုးရွားနှုန်ချတဲ့ရွှေဖူးစာအကြောင်းကိုလည်းထည့်ပြောပြချင်ပါတယ်ဗျ။မင်းတရားကြီးရဲ့မိဖျားဆင်းတဲ့ကအစပထမဆုံးကတော့ဆော်လူမင်းသားရဲ့မေတော်တီရီမာလာဒေဝီပဲဖြစ်ပါတယ်။တီရီမာလာဒေဝီဟာဉာဏ်ပညာမရှိပဲစင်စားတွေးခေါ်မှုအင်တန်နေပြီးဘာသာရေးလူမှုရေးယဉ်ကျေးမှုစတဲ့နေရာတွေမှာပါဝင်ကူညီခြင်းမရှိပဲတဘာတည်းရှိတဲ့တားတော်ဆော်လူမင်းကိုတော့တွန်တင်ဆုံးမခြင်းမရှိခဲ့ပါဘူး။တားတော်ဆော်လူမင်းဟာလည်းလူကြီးမိဘတွေကိုရိုသေလေးစားမှုမရှိပဲစိုးဖော်တဖန်ငရမန်နဲ့တေးရီတေးရတောက်စားပျော်ပါပြီးကျွေရန်ကစားလိုက်ပကံပြီမှာရှိရဲ့နုနုပြူပြူအချောလာများကိုရရင်ရတယ်လို့အတင်းအဓမ္မတင်ပိုက်လိုက်နဲ့စိုးတွန်းရန်ကားနေခဲ့ပါတယ်ဒုတိယအချိန်မှာအနော်ရထာမင်းနန်းသက်စင်ချိန်ကကဝေတာလီမှာကလာမင်းသမီးချောချောလေးတပါးရရှိခဲ့ပြီးဘူထူးစင်လူသားတို့ပြီပြီးဝန်တာပီတီခွန်စီထိခဲ့ရပါသေးတယ်ဒါပေမဲ့နောက်ပိုင်းမှာအဲ့ဒီမင်းသမီးလေးဟာမင်းသမီးအစ်မဟုတ်ကြောင်းတာမန်လူရန်စားမှာအစီပါတာဖြစ်ကြောင်းမင်းသမီးလိုလိမ့်လေဆက်တခံရကြောင်းတီးလိုက်ရပါတယ်။နော်ရထာမင်းကလည်းသူ့လိုဘီရင်ကိုမှဂျင်းထဲရကောင်းလားဆိုပြီးအမျက်ရှာကပြင်စကလျာဏီမင်းသမီးလေးကိုစကိုင်းတိုင်းနဲ့ရက်သူနဲ့နင်းတန်ခတ်လိုက်ပါတယ်။နော်ရထာမင်းရဲ့တွေးဖြစ်တဲ့ကောင်ဟာပြင်စကလျာဏီမင်းသမီးနဲ့သူပါသွားပြီးအဲ့ဒီတည်းဟာကြံစစ်သားဖြစ်မွေးဖွားပေါ်ပေါက်လာခဲ့ပါတယ်။အဲတာရီယာချိန်ကျတော့အုတ်တာအကိုကမနိစန္ဒာမင်းသမီးလေးကိုမိဖျားမြောက်ခွင့်ကြုံခဲ့ပြန်ပါတယ်။ပကူမှာဂျွန်းစစ်တယ်တွေတိုက်ခိုက်ကျူးကျော်မှုကိုပကံနေပြီးတော့ကကူညီနိုင်င်းပေးခဲ့တဲ့အတွက်ဂိုးမင်းကဂျေဇုတင်လို့တမိတော်မနိစန္ဒာကိုအနော်ရထာမင်းထံဆက်သခဲ့ပါတယ်။အားလုံးသိကြတဲ့အတိုင်းပကူကအပြန်ပကံကိုလာခီးမှာတားတော်ဂျန်စစ်သားနဲ့မနိစန္ဒာတို့ညှီဆွန်းခဲ့ကြတဲ့တရင်ကိုကြားသိရပြီးတားတော်ဂျန်စစ်သားကိုဆွန့်လို့ရတဲ့အထိအဖြစ်ကဆိုးရွားခဲ့ပါတယ်။
ဒါပေမဲ့မင်းသမီးမင်းကြီးဆန္ဒကိုတီရီဆန္ဒပွဲအမည် NMB မိဖျားအဖြစ်တင်မြှောက်ခဲ့ပါတယ်။ပကိုးနဲ့ပကံချစ်ကြည်ရေးမပြတ်ပြားစီလို့လည်းဆန္ဒလည်းပါကောင်းပါမယ်ဗျ။အဲဒီလိုမိဖျားကံမကောင်းတဲ့အနှော်ထားမင်းကြီးဟာအခုတော့ဘာသာရေးတာသနာရေးတွေမှာအာသွန်ခွန်ဆိုင်ဦးဆောင်ကရှမ်းပြုတ်ဖြူမိဖျားကိုပိုင်ဆိုင်နေရပြီမို့များစွာဂျင်းနဲ့ဝမ်းသာဖြစ်နေခဲ့ပါပြီ။အနှော်ထားမင်းကလည်းစောမွန်လာမှစောမွန်လာပဲဖြစ်နေတာကြောင့်မိဖျားခေါင်ကြီးဟာမိမအိတ်ထရတို့ထုံးစံတိုင်းမကျေနပ်နိုင်ဖြစ်နေခဲ့ပါတယ်။မိဖျားစောမွန်လာဟာပါအိုးနီဆေးရင်မလို့တန်တာရောင်လွမ်းနဲ့ပါမှုမှုဖောင်းဖောင်းရက်လိုက်ရင်မြေပြင်ကိုထိလူနီပါနဲ့မောင်နဲ့စန္ဒာတောက်ပါတဲ့မျက်လုံးစုံပေါ်ကကော့နေတဲ့မျက်တောင်လာပါညီညာတဲ့သွားတွေနဲ့ပြုံးလိုက်တိုင်းပေါ်လာတဲ့ပချန့်စုံလေးတွေကမိဖျားခေါင်ကြီးအတွက်မနာလိုဥဒုစရာတွေဖြစ်နေခဲ့ပါတယ်။အဲအကြောင်းမိဖျားစောမွန်လာကိုပကံနန်းတွင်းကဖယ်ရှားပစ်ဖို့ဤမျိုးမျိုးကြံစီပါတော့တယ်ခင်ဗျာ။နန်းတွင်းမှာရှိရဲအမှုထမ်းအရာထမ်းတွေကိုစီယုံးတယ်မိဖျားစောမွန်လာကိုမထီမဲ့မြင်ပြူချဖို့နိုးစော်ပြီးပဋိပက္ခဖြစ်အောင်ကြိမ်ကြိမ်လုပ်ခဲ့ကမိဖျားစောမွန်လာခမအဆက်တကွဲအကျိုးနဲတွေကြုံလာခဲ့ရပါတယ်။မင်းကြီးကအဲဒီအကြောင်းတွေကိုပြန်ကြားတဲ့အခါမိဖျားခေါင်ကြီးကိုထိမ့်သိမ့်ဖို့ကြိုးစားခဲ့ပေမဲ့ပြဿနာမိဘကတစားတစားပူပူကြီးလာခဲ့ပါတယ်။နောက်ဆုံးမှာမိဖျားခေါင်ကြီးကမိဖျားစောမွန်လာဟာဇော်ကနီဆုံးမကြီးဖြစ်ပါတယ်လို့အနော်ရထားမင်းတန်ဆွဲချက်တင်လိုက်ပါတယ်။ညအခါတွေမှာစောမွန်လာအခမ်းမှာအယောင်တဝင်းဝင်းနဲ့ဆုံးတောက်တယ်လို့လှုပ်ကြံဆွဆွဲလိုက်တယ်ဗျမိဖျားခေါင်ကြီးရဲ့အမှုထမ်းတွေကလည်းဒီအမှုမှာတက်တေခံခံလုံလုံနဲ့အစ်စ်ခံကြပါတယ်တကယ်တော့မိဖျားစောမွန်လာရဲ့နှတောင်းကဖျားရှင်တတ်တော်ကွန်မြူချိန်ကြောင့်ရောင်တော်လွင့်တာဖြစ်တယ်လို့ဆိုကြပါတယ်နော်ရထာကစောမွန်လာကိုအလွန်မြတ်နိုးတာကြောင့်ပြင်းပြင်းထန်ထန်တုံ့ပြန်ပြောဆိုခဲ့ပါသေးတယ်အဲ့ဒီခါကျတော့မင်းကြီးကိုစောမွန်လာကပြုစားထားလို့ဆက်ဆက်ထိမခံဖြစ်နေတယ်လို့တီးတိုးပြောဆိုလာကြပါတယ်မင်းကြီးကလည်းပြဿနာကိုမြန်ပြီးအောင်မင်းတရားကိုယ်တိုင်တိုင်တွယ်စစ်ဆေးဖို့ဆုံးဖြတ်ခဲ့ပါတယ်။မိဖျားစောမွန်လာဟာဆုံးကဝေပညာ72ကျိုးကိုအမျိုးမျိုးတက်ကြွသူဖြစ်ကြောင်းဘုရင်မင်းမြတ်နဲ့မောင်မအချွေရများပြုစားခံရပြီးကိစ္စချောကုန်တော်မူဖြစ်ကြောင်းမိဖျားကြီးရဲ့လျှောက်တင်ချက်ကြောင့်တကယ်သာဖြစ်နေရင်ဘယ်နဲ့လောက်ရပါဆိုပြီးအစိုးရလုံးကြောက်နေခဲ့ကြပါတော့တယ်။မိဖျားစောမွန်လာအဖြေကတော့ရှင်းပါတယ်။မိမိဒီဖျားတရားတန်ခါယတနာ3ပါမိဘဆရာသမားများအနန္တအနန္တ၅ပါးမှလွယ်၍အာကိုးစရာမရှိပါဘယ်မိစ္ဆာပညာစွမ်းရည်များကိုလည်းအာကိုးအားထားမပြုတက်ကြွချင်းလည်းမရှိတန်တရားမှလွံ့မြောက်ရန်နိဗ္ဗာန်စုကိုပန်နေသူဖြစ်၍မိတုကိုများမုံတိရန်မရှိမိတုပြက်စီးရန်ကိုများအားထုတ်ခြင်းမရှိမိမိပြောသည်များယုံကြည်တော်မမူလင်မောင်တော်မင်းတရားကြီးကြိုက်တယ်လို့သဘောရှိဆုံးဖြတ်ပါတော့လို့လျှောက်တင်လိုက်ပါတယ်အဲဒီလိုနဲ့စောမွန်လာဟာစိတ်နှလုံးမတားမြာဖြစ်ကပကံပြီမှာဆက်လက်နေထိုင်လို့စိတ်မရှိတော့ပဲမိမိမရှိတော့ရင်နန်းတော်ကြီးဟာပဋိပက္ခတွေချုပ်ငင်းပြီးตายာလာလိမ့်မယ်လို့စင်ချင်လိုက်ပါတယ်အနော်ထာမင်းကိုလည်းရှမ်းပြည်ကိုပြန်ပြီးသာသနာပြုလို့ကြောင်းလျှောက်တင်ကပကံမှာထွက်ခွာဖို့ပြင်ဆင်ပါတော့တယ်အနော်ထာမင်းကြီးဟာအကြောင်းမျိုးမျိုးပြပြီးတားခဲ့ပါသေးတယ်နောက်ဆုံးမှာစိတ်မချမ်းမြေ့ပြီမဲ့အခြေအနေရရကိုစင်ချင်တော်မူပြီးပြန်ခွင့်ပေးခဲ့ပါတယ်မင်းမီစောမွန်လာပကံပြီကထွက်ခွာလာတဲ့အချိန်ဟာရွှေစည်းခုံစည်းတော်ကိုတည်နေစေကာလဖြစ်ပါတယ်။အနော်ထာရဲ့စိတ်ကူးစီမံကိန်းထဲမှာတော့အစကရွှေစည်းခုံစည်းတော်ကြီးကိုတည်ပြုပြီးစီလင်ဖရာအနိကစားဗုဒ္ဓပိဒကပွဲကိုချိန်ချိန်တည်ကျင်းပါမယ်။အဲဒီခါဖရာတိဆောက်ရင်မှာလောအားအများဆုံးပါဝင်ခဲ့တဲ့ချင်းမိဖရာစောမွန်လာနဲ့ရေဇက်ခွက်ကိုအတူတိုင်းကရေဇက်ချအမြပေးပေးမယ်လို့သွေးထားခဲ့ပါတယ်။ခုများတော့မင်းကြီးရဲ့မျိုးလင်းချတစားစီတစားစီကွဲအပ်ပြုတ်ကျသွားခဲ့ပါပြီမင်းသမီးလေးစောမွန်လာဟာပကံပြီမှာထွက်ခွာလာပြီးပကံပြီကနေရှမ်းတောင်တန်းအခုတွင်မောင်တော်မင်းတရားကိုတတိတရအထိမ့်မှတ်နေနဲ့လွမ်းစီတီတဲဖို့အကြောင်းဖန်လာခဲ့ပါတယ်အခုမန္တလေးမြို့ရဲ့အရှိဖက်တောင်73မိုင်ကွာမြင့်ငယ်မြင့်နီးမှာရွှေစာရံစီတီကိုတည်ထားကိုးကွယ်ခဲ့ပါတယ်မိဖျားစွန်မွန်လာရဲ့နှတောင်းမှာဌာပနာထည့်တွင်းထားတဲ့ဗုဒ္ဓမြတ်တတော်ကွန်မြူးကြောင့်ကြီးကြောင့်ဝိုင်းရံလာတဲ့စာငက်ကလေးတွေကိုကျောင်းပြပြီးရွှေစာရံဇီဒီမီတယ်လို့ဆိုကြပါတယ်။နောက်မှုကွဲတမျိုးကဇီဒီရဲ့ဖောင်းရစ်မှာစာကလေးငဲ့ရုပ်တွေပါတာကိုအကြောင်းပြပြီးရွှေစာရံဇီဒီလို့ခေါ်တာဖြစ်ပါတယ်ဗျာ။ချောင်းရီထဲနှတောင်းတစ်ဖက်ကျတာကိုဆွဲပြပြီးအဲ့ဒီချောင်းကိုနှတောင်းကျချောင်းလို့ခေါ်တွင်ခဲ့ပါတယ်။မိဖျားစွန်မွန်လာဟာမောင်တော်မင်းတရားကိုတတိယတော်အဖြစ်၎င်းဗုဒ္ဓသာသနာဆက်၍ထွန်းကားသောတိုင်းသူပြည်သားအကျိုးများစေသောအားဖြင့်လည်းကောင်းရွှေစာရံစီတီတည်နေကြောင်းကိုအနော်ရထာမင်းကြားသိရတဲ့အခါမိဖျားစောမွန်လာရဲ့မိမိအပေါ်ထားရှိတဲ့မိဖျားရဲ့မေတ္တာအတိမ်နဲ့တန်ရောစဉ်ကိုပို့ပြီးနားလည်လာခဲ့ရပါတယ်။အနော်ရထာမင်းကရွှေစာရံစီတီဝရကမြေဖြစ်ညေတာပေါင်းတစ်ထောင်ကိုလူဒန်းခဲ့ပါတယ်။မိဖျားစောမွန်လာနဲ့အချွေရံတွေကရွှေစာရံလွမ်းစီတီထီးတင်ရေဆက်ချပွဲပြီးခရီးဆက်ခဲ့ရာတီဘောမျိုးရောက်ခံပြီးခုနှစ်မိုင်လိုမှလည်းဘောကျိုးစီတီဖျားကိုတီထားကိုးဝယ်ခဲ့ပြန်ပါတယ်။ဒ
ကြံရှိနေတဲ့ရွှေနှတောင်းနဲ့ဖျားတက်တော်တဆူထဲ့သွင်းထာပနာခဲ့ပါတယ်။ဘောဂျိုဖျားစီဒီယနေ့တိုင်သိရှိနေတာဂေါတမမြတ်စွာဘုရားအလောင်းတော်ပါရမီဖြည့်စင်ခါကဝက်မင်းဘွားနဲ့နေခဲ့တဲ့ဘူမိမီဖြစ်တာကြောင့်လို့လည်းသိရပါတယ်။ဘောဂျိုဖျားစီဒီတည်နေစင်မှာပဲလန်ခီကြံတန်းချင်းမိမိချစ်တော်သူနဲ့ကိုယ်ကွင်းရချင်းရာဒီဥသူပြောင်းလဲတော့ကြောင့်မိဖျားစောမော်လာဘုရားမကြီးကံတော်ကုန်ရှာခဲ့ရပါတယ်။စောဘာကြီးဟာတမီးတော်စောမော်လာကိုယေရှုကဒုထဝရီမြေကန္နဖူးမှာဇေဒီတုစုတဲ့ထားပြီးရုပ်ပွားတော်ဆင်းသူတော်နဲ့တရိယာတတ်တော်များကိုထာပနာခဲ့ပါတယ်။အဲဒီဇေဒီကတော့ယနေ့တိုင်ဖူးမြင်တွေ့နိုင်တဲ့စောမော်လာဇေဒီကရှင်မွန်လာဇေဒီပဲဖြစ်ပါတယ်။နှစ်ပေါင်းတစ်ထောင်နီးပါးရှိပြီဖြစ်ပေမဲ့စောမော်လာရာဇဝင်ဟာထင်ရှားစေဖြစ်ပါတယ်။စောမော်လာအတွက်ယေရှုပြီးအလူဒါနများပွဲလန်းသဘင်များကိုလည်းယနေ့ချိန်ထိကျင်းပနေကြဆဲဖြစ်ပါတယ်။စောမော်လာမွေးဖွားရာဆယ်လန့်နန်းတော်ဟောင်းနေရာမှာလည်းစောမော်လာအမတ်တရားဇေဒီဖြင့်စောမော်လာတွေနန်းဆောင်နဲ့အတူမိဖျားစောမော်လာရောက်သူတွေကိုလည်းထုလုပ်ပူဇော်ခဲ့ပါတယ်။အမတော့ကံကုန်ပြီလို့ကြားသိရတဲ့အမွာမောင်တော်စက်ကော်လန်းဟာလည်းမရှိမနှောင်းမှပဲကံကုန်ခဲ့ရပါတယ်။ပထမမြန်မာနိုင်ငံတော်ရဲ့လွမ်းမောဖွဲ့ဝမ်းနဲ့ကြည်ကောရဲ့ဖျက်တစ်ခုကိုဘုသူတာဖြစ်တင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့နိုင်ဖို့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်တာပုံမမေ့ပါနဲ့အောင်နော်။အားလုံးပဲကိုယ်စိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေခင်ဗျာ။